နိုင်ငံရဲ့ချမ်းမှာဘဝရင်အတွက်ရုံကြောင်ဝိရှာသားတို့ရဲ့ဘဝပါပြောလို့လေးရဲ့မဟုတ်ပါပြောစရာလေးနဲ့မရှိပါရင်မြင့်ချတဲ့ဘဝတွေမှာအချိန်ချင်းကြတဲ့မြေနိုင်အောင်တုတ်ပြီးကြိုးစားနေတာပြန်ကြီးလို့ပါဖြစ်ဖြစ်ရဲ့ပြန်ကြီးလို့ပါမိမိရဲ့ညီလေးကိုလေလွမ်းနေရှင်နေမှာအသက်လို့ချစ်တော့ညီမလေးကိုလေလွမ်းနေပြန်ကြီးလိုက်တာရင်လေအရင်လွမ်းနေသားတို့ရွာဝင်